ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆွလိုက်ပါတယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစဉ်ဆက်မပြတ်ကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှူထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အန်တိုက်ဝဲနေပလဲနေမှာငကားအော်တန်တဲ့စသည်ပြောပြပါပြီရဲဘော်ရှမ်းလေးမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်တွေ့ခဲ့ရတယ်ဗျာဟုတ်ပြီဘလို့တုံ့ပြန်မှုလဲသတင်းนี่မပြောခင်မှာအဲ့ဒီတုံ့ပြန်မှုအကြောင်းကတော့ KIA ရဲ့ပြသတဲ့တုံ့ပြန်မှုဟုတ်ပြီကျွန်တော်တို့တရုတ်မြန်မာနယ်စပ် KIA ထိန်းချုပ်ရာလိုင်ဇာဂိတ်တွေအပါအဝင်လွယ်ချန်တဲ့ကမ္ဘာတီမြို့ KIA ကချင်းလွတ်လပ်ရေးတပ်မတော်ကဂိတ်ပိတ်ချလိုက်ပါတယ်ဟုတ်ပြီတရုတ်ဘက်ကလွယ်ချန်တဲ့ကမ္ဘာတီဖွင့်ပေးမယ်လို့ပြောပေမဲ့ KIA ကမင်းတို့ဂိတ်တွေကိုဖွင့်ပေးမယ်ဆိုရင်တကိတ်တည်းနှစ်ကိတ်တည်းမဖွင့်နဲ့အကုန်ဖွင့်ပေးတကယ်လို့မှအကုန်မဖွင့်ဘူးဆိုရင်ငါတို့ဘက်ကဂိတ်တွေအကုန်ပိတ်တယ်ကွာဆိုပြီးဂိတ်တွေအကုန်လုံးကိုရှတောင်းပိတ်ချလိုက်ပါတယ်ဒါတော်လှန်ရေးဗျဒါကစစ်ပွဲဖြစ်နေတာဆိုတော့ကျွန်တော်တို့ပြည်သူတွေရဲ့အတန် KI ကြားတယ်ကျွန်တော်ပြည်သူတွေရဲ့တုံ့ပြန်မှုတရုတ်သိစေရမယ်ဟုတ်ပြီကျွန်တော်လူငယ်တွေကြိုက်တဲ့တုတ်ပြန်မှုတွေပေါ့ဗျာဟုတ်ပြီကျွန်တော်ဒီကနေ့မှကျွန်တော်မိဘတွေကိုအထူးပြုပြီးတော့တင်ပြပေးသွားမှာကအမ်တိုက်ပွဲမြေပြင်အခြေအနေနဲ့ကျွန်တော်တို့ပလဲကိုငကားငုံနေတယ်ဆိုတဲ့သတင်းတွေကိုတင်ပြပေးမှာဗျာပလဲမှာရှိတဲ့အကြံဖတ်စစ်ခွေးမိသားစုတွေနန်းကြီးတုတ်တွေအလုံးရောင်းကောင်းနေတယ်လို့ကျွန်တော်တို့သိထားရပါတယ်ဟုတ်ပြီဘလို့နန်းကြီးတုတ်တွေဈေးပလောင်းနဲ့ရောင်းနေလဲဆိုတာကိုကျွန်တော်ရဲ့ဗီဒီယိုအဆုံးသတ်မှာပြောပြပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်မိဘပြည်သူရဲဘော်ရဲဘက်တူးချင်းစီဒိုင်းကိုစုံတိလိုက်ပါကြည့်ရှုဖို့အတွက်တရေတစားဖိတ်ခေါ်လိုက်ပါစေဟုတ်ပြီကျွန်တော်နိုင်ငံအတွင်းမှာအခုစည်ရေးကာလအလွန်ကိုမြင်မာနေတဲ့အချိန်ရန်သူကိုလည်းရန်သူလိုကျွန်တော်တို့တွေ့မြင်ရနေတဲ့ကာလကြီးပေါ့ဗျာကျွန်တော်တို့တရုတ်ရဲ့ဖီအားတွေဘလို့ပဲလုံနေပါစေတရုတ်ရဲ့စဲကွက်တွေဘလို့ပဲသူတို့တွေတုံးနေပါစေကျွန်တော်တို့ပြည်သူနဲ့တော်လှန်သောတပ်ဖွဲ့ဝင်တွေကလုံးလုံးမှတခုမဆိုင်တော့ဘူးဆိုတာကိုဒီနေ့ထပ်မံပြီးတော့ပြသလိုက်ပါပြီကျွန်တော်တို့မြန်မာဗတ်ချန်းကတရုတ်မြန်မာနယ်စပ်ဂိတ်တွေအကုန်လုံးကို KIA ကတခုမကြံအကုန်ပိတ်ချပလိုက်တယ်ရှင်းရောကျွန်တော်ယူပါတယ်အစာပဲရှိသေးတယ်အစာပဲရှိသေးတယ်ကိုကြောင်းကိုတီးဖို့ဒီနေ့ကျွန်တော်တို့ပြောနေခြင်းဖြစ်တယ်ဟုတ်ပြီအဲ့ဒီမှာရှိတဲ့တရုတ်ရင်းနှီးမြုပ်နှံမှုလုပ်ငန်းတွေမှာလာရောက်ပြီးတော့လုတ်ကင်နေတဲ့စွပ်ပြုတ်တောက်တဲ့ကောင်တွေအကုန်လုံးကိုလဲမောင်းထုတ်နေတဲ့အခြေအနေဟုတ်ပြီသူတို့လည်းမหนีရဲတော့ဘူးကျွန်တော်ရဲ့ညီကိုတို့အကုန်ဖတ်ပြီးနေပြီကျွန်တော်တို့ကကျွန်တော်တို့နိုင်ငံတွင်းမှာတရုတ်စီးပွားရေးလာလို့လာမလုံးနဲ့တရုတ်နိုင်ငံသားတွေမထားဘူးလို့ကျွန်တော်တို့ကလုံးလုံးမှတခေါမှလည်းဟခဲ့တာမရှိဘူးဒါပေမဲ့သူတို့မြောက်ပိုးပင့်ကိုလှုပ်ပြီးတော့သူတို့အာနာသိမ့်ခိုင်းထားတဲ့အကြမ်းဖက်ဖက်စစ်တပ်ကသူတို့ကိုကာဝယ်ပေးနိုင်တဲ့အခြေအနေမဟုတ်ဘူးဆိုတာကိုတရုတ်နိုင်ငံသားတွေကောင်းကောင်းသိတယ်စပြီးတော့ထပ်ပြေးနေကြပါပြီဟုတ်ပြီနောက်တဲ့အောင်မြင်မှုတွေကျွန်တော်တို့နှစ်မကုန်ခင်မှာအများအပြားကိုကျွန်တော်ရဲ့မိဘတွေတွေ့ရမှာဖြစ်တယ်ဒါကြောင့်ကျမ်းမာရေး give site ပေးပါလို့ကျွန်တော်အမြဲမပြတ်သတိပေးနေခြင်းဖြစ်တယ်အမ်းရောက်မှာအကြမ်းဖက်စစ်ခွေးတက်ပါတွေဖြစ်နေပြီလေရစမှုအပေါင်းကိုခွေးစရိုက်ခွေးအကျင့်ခွေးလုတ်တွေကိုလုတ်နေတယ်ကျွန်တော်တို့တကယ့်ကိုရခိုင်သူရခိုင်သားတွေအတက်လဲဂုံယူမိတယ်ရခိုင်သူရခိုင်သားတွေရဲ့ဒုက္ခဟာလေကျွန်တော်တို့ရဲ့ဒုက္ခပါဆိုတော့ခွေးတက်ရဲ့စစ်ဘုံချုပ်တွေကရခိုင်မှာရှိရယ်ရခိုင်သူရခိုင်သားရခိုင်တွေအကုန်လုံးဟာအေးအေးကိုသတင်းပေးနေတယ်ဆိုတဲ့တတ်မှတ်ချက်နဲ့အတူတူကျွန်တော်တို့ရခိုင်သူရခိုင်သားတွေကိုအကုန်လုံးကိုတပ်ပြက်နေတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့သိထားရပါတယ်။ဒါဟာဖက်စစ်တပ်ရဲ့ဇယက်လက္ခဏာတွေပါ။ဒါကိုကျွန်တော်တို့နေ့စဉ်ပြောဆိုနေခြင်းဖြစ်တယ်။ဟုတ်ပြီ။လက်ရှိချိန်မှာလေကြောင်းတစ်ခုတစ်ခုတည်းကျွန်တော်တို့အားထားနေရတဲ့အကြမ်းဖက်ဖက်စစ်ခွေးရလေကြောင်းတစ်ခုပေးနေရင်းနဲ့သူတို့ရဲ့အရေးပါတဲ့အရေးကြီးတဲ့စားစားရန်တွေနဲ့အရေးကြီးတဲ့သူတွေနဲ့အတူတူ
ဆုတ်ခွာထွက်ပြေးနေပြီလို့ကျွန်တော်တို့တိတိကျကျသတင်းတွေရရှိထားပါတယ်ဆုတ်ခွာထွက်ပြေးတာတောင်မှကျွန်တော်တို့ရသားပြည်သူတွေကိုလုံးလုံးမှကျွန်တော်တို့ဒါသူတို့ထွက်ပေါက်မပေးချပဲနဲ့ကျွန်တော်ရခိုင်ပြည်ထဲမှာရှိတယ်ကျွန်တော်တို့ရဲ့ရခိုင်သူရခိုင်သားကျွန်တော်တို့ရဲ့ညီကိုတွေကိုရဲဆက်ဆက်တပ်ပစ်နေတယ်ဆိုတဲ့သတင်းကိုကျွန်တော်တို့ထပ်မံပြီးတော့ရှင်တွဲလျက်ကျွန်တော်တို့ကြားနေရခြင်းဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့မိပါတွေကျွန်တော်တို့ဒါပြည်내တစ်ခုကျွန်တော်နေရာတစ်ခုမှာကျွန်တော်တိုက်ပွဲတွေပေါ်ဆောင်တိုင်းပေါ်ဆောင်တိုင်းမှာကျွန်တော်တို့ပိတ်ဆက်ရတဲ့တံပိုးတွေအရန်ကိုကြီးမားလွန်နေတို့ပေမဲ့လေဒီချိန်မှာငါတို့ရဲ့နောက်ဆုံးသောတိုက်ပွဲငါတို့ရဲ့နာကျင်မှုတွေကိုငါတို့ခါးစည်းခံပြီးတော့ငါတို့ပြည်내လွတ်မြောက်ဖို့အတွက်ငါတို့အသက်ကိုရုံးမယ်ဆိုတဲ့ဆုံးဖြတ်ချက်တွေနဲ့အတူတူကျွန်တော်တို့တိုင်းရင်းသားမိသားစုတွေအသေးခံပြီးတော့တိုက်ပွဲဝင်နေကြတာပါဒါကိုကျွန်တော်အဓိကမက်ဆေ့ပေးချင်တာဒါကဘာလို့လဲဆိုရင်ဓမ္မဘတ်တော်သားတွေအကုန်လုံးကျွန်တော်နဲ့အတူတူအခြေရေယုံမေးပါကျွန်တော်လေးလေးစားစားဖိတ်ခေါ်ပါတယ်မကြခင်မှာလဲကျွန်တော်တို့မြေပြစစ်စင်ရေးတွေနဲ့မြေပြစစ်စင်ရေးတွေကိုကျွန်တော်တို့ပေါ်ဆောင်ပေးတော့ပါပါကျွန်တော်ပြောပြီးသား2025ဟာဖက်စစ်ခွေးအမြင့်ပြတ်မဲ့နှစ်လေကျွန်တော်ရင်မိပါဟုတ်ပြီရခိုင်မှန်သမျှအကုန်လုံးတတ်မိတ်ပေးထားပါတယ်ကျွန်တော်ရဲ့ရခိုင်သူရခိုင်သားတွေအားလုံးဘလောက်ထိဒုက္ခရောက်နေလဲဒါရခိုင်ဟာလည်းအရန်ညီတယ်ဗျဒါပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းမှာစံစည်းတွေအစမတန်မြင့်သွားတယ်ဆိုတော့စံကောင်းစားရဖို့မပြောနဲ့ဇကွဲတိတ်တောင်မှမြန်မာငွေကျပ်အသိန်းကွဲကျော်အထက်ရောင်းနေရတယ်ပြီးဝယ်နေရတဲ့အခြေအနေပြီးတော့လိုချင်တလောက်လူအပ်တော့ဝယ်လို့မရတဲ့အခြေအနေနဲ့ရင်ဆိုင်နေရတဲ့ရခိုင်မှာရှိတဲ့ကျွန်တော်တို့ဒုက္ခတွေတွေအကုန်လုံးနဲ့ကျွန်တော်တို့အားလုံးထပ်တူရှိပါတယ်ကျွန်တော်ရဲ့ဗီဒီယိုကျွန်တော်ကိုအပ်ပေးနေတဲ့ဒါရဲဘော်ရဲဘက်ထဲမှာလည်းရခိုင်သူရခိုင်သားတွေအများပြားရှိပါတယ်ကျွန်တော်အားလုံးကိုကျေးဇူးတင်လေးစားမှုပါတယ်ဟုတ်ပြီကျွန်တော်အာရခတ်တတော် AA နဲ့ရခိုင်ရဲ့အုပ်ချုပ်ရေး UL ရဲ့ထုတ်ပြန်ကြေညာချက်ဟုတ်ပြီငါတို့ရခိုင်ပြည်လွတ်မြောက်ဖို့အတွက်ငါတို့စူးစမ်းနေတဲ့နေရာမှာငါတို့ပြည်내အတွင်းထဲမှာရှိတဲ့စံစည်းတွေလုံးလုံးမှမတက်အောင်ထိန်းထားရမယ်။ဒါကြောင့်စံစည်းကိုဘယ်တိုင်းတာအထိပဲရောင်းမှဟေ့ဆိုတဲ့ညွှန်ကြားချက်တွေတစ်ခုပဲထုတ်လိုက်တာနဲ့ရခိုင်ထဲမှာရှိတဲ့စံစည်းတွေအကုန်လုံးထိုးချပြီးတော့တသမတ်ထဲရောင်းဝယ်ပြီးတော့ကျွန်တော်တို့လောင်းငါစွာဝေမျှပြီးတော့ဝယ်ချမ်းစားတော့နေတဲ့အခြေအနေကိုထပ်ပြီးတော့ဂုံယူပွဲအားကြပွဲကျွန်တော်တို့တွေ့လိုက်ရတယ်ကျွန်တော်တိုင်းသားညီကိုမောင်နှမတွေကိုအမြဲတမ်းလေးစားပါတယ်ကျွန်တော်တို့နေမြေတွေမှာတာဝန်ထမ်းဆောင်နေတဲ့နေရာတိုင်းမှာကျွန်တော်တို့အမြဲတမ်းတိတိနေရတာသူတို့ရဲ့ဘဝတွေဘလောက်ထိကွာခြားသွားပြီလဲဒါတွေကျွန်တော်တို့အမြဲတမ်းတွေ့နေရတာကိုဗျဒါကြောင့်ကျွန်တော်တို့နိုင်ငံအတွင်းမှာအများစုသောဗမာတွေ90ကျော်ကနေတော့ဗမာတွေစုစည်းညီညွတ်ပြီးတော့ကျွန်တော်တို့တိုင်းသားညီကိုမိသားစုတွေနဲ့အတူတူရုန်းဖတ်ရမယ်အခြေအနေငင်းခုံနေနဲ့ငင်းခုံဖို့အချိန်ပြည့်ဟုတ်ပြီကျွန်တော်ရည်မိပါတယ်ဒါကတော့အမ်းမြို့ညီပြင်းအချိန်တွေကတော့မကြခင်မှာကျွန်တော်တို့ပြည်သူတွေရဲ့ပျော်ရွှင်မြူးထူးဖွယ်ကာခုံမှုတွေနဲ့ကျွန်တော်တို့အောင်ပွဲအလီလီထပ်မံပြီးတော့ရတော့မှာပါကျွန်တော်ရဲ့ Telegram မှာတင်ထားပါတယ်အရခတ်တတော် AA ကဖမ်းမိထားတဲ့စစ်တုံးပန်းတွေကိုဘယ်လိုထားထားလဲဆိုတာဝင်ပြီးတော့သွားကြည့်ပေးပါခွေးလောက်တောင်အဆင်မရှိတဲ့ကောင်တွေကိုခွေးလူပဲထားတာကောင်းပါလေဗျာဆိုတော့မကြည့်ရသေးတဲ့မိဘပြည်သူတွေသွားကြည့်ပေးပါ Telegram မှာပဲတင်ပြလို့ရတယ်ဗျာအဲကျွန်တော်တို့အချို့ဒါနေရာတွေမှာကျတော့တင်ပြလို့မရလို့ပါဟုတ်ပြီဒါလေးကိုနားလည်ပေးမယ်လို့လည်းမျှော်လင့်ပါတယ်ဒါဆိုရင်တော့ပလဲမြို့မှာဘုန်းနဂါနဲ့ကျွန်တော်တို့ပူပေါင်းတက်ဖွဲ့ဝင်တွေမြေပြင်အခြေအနေကိုကျွန်တော်သွားကြည့်အောင်ဆိုတော့ပထမဦးစွာကျွန်တော်ပြောချင်တာကတော့ပလဲကိုနဂါမှုန်နေပြီဗျာဟုတ်ပြီဒီပလဲကျွန်တော်တို့တိုက်တာနှစ်ခါရှိပြီเนาะကျွန်တော်မိပါတယ်ဒါမှတ်မိသေးမှတ်မိတဲ့သူတွေမှတ်မိအောင်မယ်ထင်တယ်ဗျဟုတ်ပြီအခုလက်ရှိတိုက်ပွဲကတော့မြို့သိမ်းတိုက်ပွဲလို့ခေါ်လို့ရတဲ့ကျွန်တော်စစ်စင်ရေးတစ်ခုဖြစ်တယ်ဒီစစ်စင်ရေးနဲ့ပတ်သက်ပြီးတော့လဲအားလုံးတော့ဖက်ဖက်ကပူပေါင်းတစ်ဖွဲ့ဝင်တွေပူပေါင်းပြီးတော့ဆောင်ရွက်နေကြပါတယ်ဒါကလည်းကျွန်တော်အမြဲတမ်းပြောနေကြဘုန်းကားတစ်ဖွဲ့တည်းတိုက်တာမဟုတ်ဘူးဆိုတော့ဘုန်းကားရဲ့ fan တွေလည်းပါမှာပါဖြစ်ပါတယ်ဗောနဒါပြပြလာသူတို့လည်းသိပါတယ်ဟုတ်ပြီဘလို့ဖြစ်ပါကျွန်တော်တို့အကျမဖက်စစ်ခွေးကိုမိဖို့ရပါကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့တာဝန်ဖြစ်တယ်ပြည်သူအလုံးရဲ့ဆန္ဒဖြစ်တယ်ဒါဆိုရင်တော့ပလန်မျိုးအသိတိုက်ပွဲလက်ရှိဘယ်အခြေအနေရှိရောက်နေပြီလဲအလုံးစုံကိုတိုက်ခိုက်သိမ့်ပိုက်ထိန်းချုပ်ထားတဲ့အခြေအနေတစ်ခုလို့
ဘုန်းကားကိုနိုင်ကိုကထုတ်ပြန်ထားတာရှိပါတယ်ဟုတ်ကဲ့ပါကျွန်တော်လက်ရှိအချိန်မှာမြို့မထွေကျွန်တော်တို့နေရာတော်တော်များများကိုတိုက်ခိုက်သိမ်းပိုက်ပြီးတော့ရဲစခန်းတစ်ခုတည်းသာကျန်တော့ပါတယ်မြေပြင်ကနေပြီးတော့ချင်းလင်းချင်းမြန်တက်တွေကိုစစ်ကူပို့နေတာကိုလည်းကျွန်တော်တို့သတင်းတွေရရှိထားပါတယ်ဟုတ်ပြီအဲ့ဒီစစ်ကူဘယ်ထိရောက်နိုင်မလဲအဲ့ဒီစစ်ကူတွေကဘယ်ကနေပြီးတော့ပြေပို့နေလဲဆိုတာကိုကျွန်တော်တို့ထပ်ပြီးတော့ထုတ်ပြန်ကြေညာပေးပါမယ်ဘာပဲဖြစ်ဖြစ်ကျွန်တော်တို့လက်ရှိမြို့သိမ်းတိုက်ပွဲဆင်နွှဲနေတဲ့ပလဲမြော့မှာရှိတဲ့ဟိုမြောက်ဒီမြောက်ဂလန်ကလားတွေနဲ့နန်းကြီးတုတ်တွေလွန်စွာရောင်းကောင်းနေတာဆိုတာကိုကျွန်တော်ရဲ့မိဘတွေကိုကျွန်တော်ဒီနေ့တင်ပြပေးခြင်းပါတယ်ဟုတ်ပြီနန်းကြီးတုတ်တပွဲဘယ်လောက်ရှိပါလဲကိုရှန်းဈေးတိတ်မများဘူးကျွန်တော်ရဲ့မိဘတွေဟုတ်ပြီကျွန်တော်ဘတ်စစ်ခွေးကပလဲမြော့တိတ်ပလဲမြော့ကိုမပေးရဘူးအတွက်အမြဲတမ်းမှာပဲသူတို့ကတော့ဘယ်မျိုးမှမပေးချင်ဘူးဆိုတော့ခွေးပလင်ကိုလည်းခွေးကလည်းအခုချိန်ထိတက်ထိုင်နေတာမစင်းသေးတာကိုလည်းကျွန်တော်မိပါတယ်တွေးရှိမိဖြစ်ပါပါဘယ်နေရာမှမပေးချင်တာဒါသူရဲ့သဘောဟုတ်ပြီကိုစွန့်နိုင်မစင်တော့မှမနှမတမျောပြီးတော့ပြန်စားနေတဲ့ကောင်လေးပဲဖြစ်မှာပါဟုတ်ကဲ့ဒါဆိုရင်တော့ပလဲမျိုးမှာနန်းကြီးတွေရောင်းကောင်းနေတဲ့အကြောင်းကိုပဲစကြည့်အောင်ပလဲမှရှိတဲ့ဝန်ထမ်းအိမ်ယာပေါ်ကိုအကြမ်းမဖက်စစ်ခွေးလီဘဲတွေကဘုံကျဲလိုက်ပါတယ်စိတ်မကောင်းဘူးတော်တော်လေးကိုစိတ်မကောင်းဘူးဟုတ်ပြီအဲ့ဒီဘုံကျဲမှုအတွင်းထဲမှာလျက်စစ်ဒါမြို့နယ်လျက်စစ်မှုကြော်စမ်းခွေးတီဝတ်တီတည်ဆုံးသွားပါတယ်ပြီးတော့ထွေအုပ်စရေးဇင်မောင်နဲ့မယားတာအမိသားစုလုံးဆန့်ငင်ဖြစ်သွားပါတယ်အဲ့ဒီထွေအုပ်စရေးဖြစ်တဲ့ဇင်မောင်ကတော့အတူအပြတ်ဖွာလန်ကျဲဖြစ်ပြီးတော့လက်ရှိအချိန်မှာခွေးတကောင်လို့အော်ခဲ့ညီတူနေတယ်လို့ကျွန်တော်တို့သိရှိထားရပါတယ်ဒါကနန်းကြီးတုတ်တွေရဲ့လက်ရှိဘဝပါနန်းနန်းတွေရဲ့အခြေအနေပေါ့ဗျာဆိုတော့ကျွန်တော်တို့တစ်ချက်သတိထားကြည့်ရမှာတစ်ချက်ခုကအကြမ်းဖက်စစ်ခွေးဟာကျွန်တော်တို့ပြည်သူတွေမဟုတ်ဘဲနဲ့သူတို့အချင်းချင်းခွေးသားကိုခွေးပြန်စားနေတယ်ဆိုတာလဲကျွန်တော်တို့တွေ့ရှိပြီးဖြစ်တယ်။နောက်ဆုံးမှာသူတို့လုံးဝကိုဒါကိုလက်လွတ်ကြတော့မယ်ဆိုရင်တောင်မှသူ့အောက်ကခွေးတွေကိုအသေးခံခိုင်းပြီးတော့အဲ့ဒီကခေါင်းကြီးပိုင်းတွေကရောက်အောင်ထွက်ခွာနေတာ။ကျွန်တော်တို့နောက်ပိုင်းစစ်ဌာနချုပ်မှာအခုအဲ့လိုပုံစံမျိုးဖြစ်နေတာ။ဒါကြောင့်ကျွန်တော်ပြောတာကျွန်တော်ဂျက်ဖိုက်တာတွေနဲ့ဘုံကျဲတယ်ဂျက်ဖိုက်တာ၅စင်းတရားစဘုံကျဲပြီးတော့သူတို့ရဲ့စုံလန်းကိုသူတို့ကိုယ်နိုင်လမ်းဖွင့်ပြီးတော့ထွက်ပြေးနေတဲ့အကြောင်းပါမကြာခင်မှာအချီကြီးတွေကျွန်တော်တို့ရရှိထားမှာပါလက်ရှိကျွန်တော်တို့ဘလဲမျိုးသိမ့်တိုက်ပွဲနဲ့လည်းကျွန်တော်တို့ဆက်ဆက်မှုတွေအများကြီးရှိနေပါတယ်ဗျဟုတ်ပြီဒါဆိုရင်တော့ပလဲမျိုးတစ်ခုတည်းကိုပဲကျွန်တော်တို့ကတိုက်ခိုက်နေတာလားပလဲမျိုးသိမ့်တိုက်ပွဲပြီးသွားရင်ကျွန်တော်တို့ဘာတွေဆက်လုပ်ကြမှာလဲကျွန်တော်ရင်မိပါတယ်ဟုတ်ပြီကျွန်တော်တို့ခြေတန်လုံဖို့အရေးကြီးပါတယ်နောက်တစ်ခုကလက်ရှိဘုန်းကားကလည်းပဲရန်ကိုလှုပ်ပြခြင်းနေတာပြီးတော့ဘုန်းကားရဲ့ဒါပေါ့နော်သူ့ရဲ့မိသားစုတွေအသူ့ရဲ့ရဲဘော်ရဲဘက်တွေကလည်းဒီအောင်မြင်မှုကိုမတ်သိစာလောင်နေတာပလဲခုပလဲဟာငါတို့နေရပလဲဟာငါတို့မြို့ဖြစ်တယ်ပလဲဟာငါတို့ပြည်သူတွေလုံးစုံလွတ်မြောက်ရမယ်ဟဲ့ဆိုတဲ့ဆုံးဖြတ်ချက်နဲ့အတူတူတိုက်နေတဲ့ပွဲဒါပေမဲ့ကျွန်တော်တို့သတိထားရမှာအရေးကြီးတဲ့အချက်ချက်ရှိအဲ့ဒါပါလဲဆိုတော့လက်နက်ခဲယံအခုကျွန်တော်တို့လူသင်းတဲ့ပွဲကိုစတင်ပြီးတော့တိုက်ပွဲဖြစ်ွားတဲ့နေရာ17ရက်နေ့လို့ဆိုပေမဲ့အရှိမတဲကဂျီမျိုးတိမ့်ဖို့အတွက်ကျွန်တော်တို့ထိတွေ့မှုမြောင်များကိုဖြစ်ပေါ်ခဲ့ပါတယ်ကျွန်တော်ပထမတစ်ချိန်ပလဲကိုဝင်ရောက်တိုက်ခိုက်ခဲ့တာရှိတယ်အဲဒီတစ်ချိန်မှာလက်နက်ခဲရမလိုလောက်တဲ့ပြဿနာကြောင့်ဆုတ်ပေးလိုက်ရတဲ့အချိန်တွေဒါကိုကျွန်တော်တို့ကောင်းကောင်းကြီးသင်ခန်းစာယူရမှာဖြစ်တယ်ဘယ်လိုလဲဖြစ်ဖြစ်ကျွန်တော်တို့အတန်လုံရမယ်ခြေတန်လုံသွားမယ်ကျွန်တော်တို့မြေသိမ်းတဲ့ပွဲဆင်နွှဲတဲ့နေရာမှာပထမဦးစွာကျွန်တော်တို့လက်နက်ခဲရန်အမြောက်အများလိုအပ်ပါတယ်ဒီတစ်ချိန်ဒါဒုတိယချိန်ပေါ့ဗျာဒုတိယအချိန်မြေသိမ်းတိုက်ပွဲပလဲမြော့ရဲ့စစ်စင်ရေးမှာတော့ခြေမလောက်လို့လက်နက်မလောက်လို့ပြန်ဆုတ်ကြတယ်ဆိုတဲ့အကြောင်းပြချက်မျိုးလုံးလုံးမရှိအောင်ကျွန်တော်တို့ပြည်သူတွေဝန်းရံဖို့လိုတယ်တိုက်ပွဲဖြစ်ပြီးဟဲ့ဆိုရင်အခြေဆုံးကကူညီတာကျွန်တော်တို့ရဲ့မိဘတွေဘယ်နေရာမှာဘယ်ရဲဘာဖြစ်နေပြီဟဲ့ဆိုတာနဲ့အရှိဆုံးကထွက်လာတာကျွန်တော်တို့ရဲ့ပြည်သူတွေဘသူပဲဘလူပြိုးတွေအတန်တွေထွက်နေပါသေးဘလူအဖွဲတွေဘာကြောင့်ပဲကျွန်တော်တို့ပေါ်တော့ဒါထိကြိုက်မှုတွေပုံပယ်မှုတွေကျွန်တော်တို့ရှိနေပါစေ
ကျွန်တော်လူသိမ်းတိုက်ပွဲဆင်နွှဲနေတယ်အကျွန်တော်ဖက်စစ်ခွေးကိုမိဖောက်နေတယ်ဆိုတာနဲ့ကျွန်တော်တို့ရဲ့ပြည်သူအားလုံးကလည်းညီပြီးသားကျွန်တော်တို့ရဲ့မြေပြင်ရဲဘော်ဒီတပ်ဖွဲ့ဝင်အသီးသီးကလည်းညီပြီးသားလက်ရှိတိုက်ပွဲမှာကျွန်တော်ပြည်သူ့ကခွဲရေးတပ်ဖွဲ့ဝင် PDF တွေလည်းပါတယ်ပလဲကာဝေးတပ်ဖွဲ့ဝင်တွေလည်းပါတယ်ဒါကိုကျွန်တော်ကရှင်းရှင်းလင်းလင်းပြောချင်တာအချို့သောသူတွေသွေးခွဲပြီးတော့ဟာပလဲမှာပလဲမှာဘုံနကားတောက်တဲ့တိုက်နေတဲ့တိုက်ပွဲမဟုတ်ဘူးကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အသီးသီးပူးပေါင်းဆင်နွှဲနေတဲ့တိုက်ပွဲဖြစ်တယ်ဒါကြောင့်လက်နက်ခဲရန်ကျွန်တော်ပြင်ဆင်ပြီးဖြစ်ဖို့အတွက်ကိုကျွန်တော်တို့ပလဲမျိုးသိတိုက်ပွဲမှာကျွန်တော်ရဲ့မိဘတွေဝင်းရံကူညီပေးဖို့ကျွန်တော်ဒီကနေပြီးတော့လေးလေးနက်နက်နှိုးဆော်ခြင်းပါတယ်ဟုတ်ကဲ့ပါတနိုင်ငံလုံးမှာတိုက်ပွဲတွေပေါ်ဆောင်နေတာချင်းကိုလည်းကြည်ပါဦးဟာခါကိုလည်းကြည်ပါဦးကျွန်တော်ဟာခါမှာငှက်ကင်ထားတဲ့အကြောင်းကိုလည်းကျွန်တော်ရဲ့ Telegram မှာကျွန်တော်တင်ပြထားပါတယ်တရားဝင်ကြေညာထားတာเนาะကျွန်တော်ရင်ပြီးပါတယ်ဒါကြောင့်ကျွန်တော်တို့ကငှက်ကင်တွေစားရလုံးလဲဘိုက်တွေဖောင်းပြီးတော့ကော်ဖီတစ်ခွက်တောင်မတော့နိုင်တော့တဲ့ကျွန်တော်တို့ရဲ့ပြည်သူတွေရဲ့အခြေအနေပါဟုတ်ကဲ့ပါဒါဆိုရင်တော့ကင်ပြည်နယ်ကြီးကငြိမ်နေတာလားမဟုတ်ဘူးကျွန်တော်ရင်ပြီးပါတယ်ဒီနေ့မှာပဲတက်မှာခေါ်ကမာနေပလော့မာနေပလော့နာမည်ကြီးเนาะဆိုတော့မနက်ပလော့မှာရှိတဲ့ဂျမဖက်စစ်ခွေးတက်ကစစ်ခွေးတွေအစင်ရောပြေကြရလားကင်းလေးလေးနေနေအောင်ခံနေရတာတော်တော်ကြာပြီနော်တကယ်တိုက်ခိုက်ရေးပကံညောတွေကနှစ်ပေါင်းမြောက်များစွာမိသွေးလေးဖောက်ပြီးတော့ပဲကွန်စားနေရတဲ့အချိန်ဒီမိသွေးလေးဖောက်ပြီးတော့ပဲကျွန်တော်တို့ဒါစစ်လေးလေးလေးတောက်နေရတဲ့အချိန်တွေဘာလဆာမှမရဘဲနဲ့အောက်ခြေကကျွန်တော်တို့ဒါကာဝေးရဲဘော်ဟောင်းကြီးတွေဘလောက်ထိခက်ခဲလဲဆိုတာကျွန်တော်တို့ကောင်းကောင်းသိပါတယ်။ဒါကြောင့်ကရင်ပြည်နယ်အတွင်းမှာရှိတဲ့ခေါင်းဆောင်အသီးသီးကလည်းပဲကျွန်တော်တို့ကရင်ပြည်သူကရင်ပြည်သားတွေအားလုံးရဲ့အနာဂတ်နဲ့ကရင်ရဲ့မျိုးဆက်တွေရဲ့အနာဂတ်ကိုမျက်နှာမူပြီးတော့အလုံးလှုပ်ဖို့အတွက်ကျွန်တော်တို့နေ့စဉ်တိုက်တွန်းနေခြင်းဖြစ်တယ်။ကရင်ကပို့ပြီးတော့ဒါနိပရိရဲ့အပိုင်းမှာပို့ပြီးတော့ကျဲဝတယ်ပြီးတော့ပို့ပြီးတော့တည်ငြိမ်နေဘာကြောင့်လဲဆိုတော့သူတို့နှစ်ပေါင်းများစွာဒါစီမံခန့်ခွဲခဲ့တာရှိတယ်နှစ်ပေါင်းများစွာထိတွေ့ခဲ့ရတာရှိတယ်ပြီးတော့နေဆက်စီးမှာတောက်လျှောက်ကျွန်တော်တို့ရှိနေတယ်ပေါ့နော်ဥမာထိုင်းပေါ့ဗျာထိုင်းကရင်ရဲ့ကျွန်တော်တို့ဆက်ဆံရေးအခြေအနေတွေကိုလည်းကောင်းမွန်စွာခိုင်မာစွာတည်ဆောက်ထားတဲ့ KNU ဖြစ်တယ် KNU ဟဲ့ဆိုရင်ထိုင်းကသူတွေကလည်း respect ရှိတယ်ကျွန်တော်ယူမိပါတယ်ဟုတ်ပြီမာနပလောမှာရှိတဲ့ Jamal Pacific ခွေးတွေအကုန်လုံးစင်ကောင်းခွေးပြေးဝပြေးထွက်ပြေးတွေ့တဲ့နေရာမှာတွေ့တဲ့ပစ္စည်းတွေကိုထားရှိတဲ့ယူနီဖောင်းတွေပါအကုန်ချုပ်ပြေးပြေးပေမဲ့လည်းတကောင်းမှမလွတ်တဲ့အခြေအနေတွေပါကျွန်တော်ယူမိပါတယ်ကျွန်တော်တို့ဖြစ်စေချင်တာကကရင်ဟာကျွန်တော်ကရင်ပြည်နယ်အတွင်းထဲမှာရှိတဲ့အကြမ်းဖက်စစ်ခွေးအကုန်လုံးကိုမြည်ပြီးခေါင်းစဉ်အောက်မှမှမထားဘဲနဲ့တသွေးရဲ့တသားရဲ့တတန်တဲ့နဲ့အတူတူယုံဖို့ကိုကျွန်တော်တို့ပြည်သူအလုံးကမျှော်လင့်နေပါတယ်ကရင်မှာလောကသောလက်နဲ့လောကသောစည်ရေးပညာလောကသောစစ်သည်အင်အားလောကသောအထောက်ပံ့အများပြားကိုပိုင်ဆိုင်ထားတဲ့ပြည်နယ်ကြီးတစ်ခုဖြစ်ပါတယ်ဆိုတော့ဒါကရင်ကျောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အမြဲတမ်းပေါ့နော်တေချာစွာရှင်းပြနေခြင်းတေချာစွာတင်ပြနေခြင်းကကျွန်တော်တို့ရွေဦးတော်လှန်ရေးမှကရင်ရဲ့အခန်းခံနာကလွန်စွာရေးကြည့်ပါတယ်ပြီးတော့အဖွဲ့အတီးတီးမှရှိနေတဲ့ဒါရဲဘော်ရဲဘက်တွေအနေနဲ့မိမိတို့ရောက်ရှိနေတဲ့အဖွဲ့ရဲ့သဘောထားတွေအဖွဲ့ရဲ့အခြေအနေတွေကိုလည်းကောင်းကောင်းလေ့လာသိရှိဖို့လိုတယ်။ပြီးတော့ရင်ကျွန်တော်တို့တနေရာတနေရာကူလူသွားတဲ့နေရာမှလည်းအရန်ကိုဂရုပြုဖို့လိုပါတယ်ကျွန်တော်ယူမိပါတယ်။ဆိုတော့အကြမ်းဖက်စစ်ခွင်းနဲ့ပတ်သက်သူမှန်သမျှကိုတော့ကျွန်တော်တို့ပြည်သူတွေကလုံးလုံးဝခွင့်မပြုဘူးလုံးလုံးဝခွင့်မလုပ်ဘူးဆိုတာကိုကျွန်တော်တို့တိုင်းရင်းသားညီကိုမောင်မောင်တွေအကုန်လုံးကိုလည်းအတီပေးပြီးသားဖြစ်တယ်လက်နက်ကင်တပ်ဖွဲ့ဝင်အသီးသီးကိုလည်းအတီပေးပြီးသားဖြစ်တယ်ဆိုတာကိုကျွန်တော်တို့ပြောကြားခဲ့ပြီးဖြစ်တယ်ဒါကြောင့်2024ရဲ့နှစ်ကုန်လေးမှာကျွန်တော်ရမိပါတယ်ဘယ်မျိုးကိုလိုချင်ပါလဲကျွန်တော်ရမိပါတယ်ဘယ်အခြေအနေဘယ်အတိုင်းတာအထိမျှော်လင့်ထားပါသလဲ2025ဟာစစ်ရေးရောနိုင်ငံရေးရောအလှည့်ပြောင်းတဲ့အတူတူကျွန်တော်တို့နိုင်ငံရဲ့ Federal နဲ့ Democracy စတင်ရှောက်လန်းပြီးတော့ကျွန်တော်တို့နိုင်ငံရဲ့ Clean ငယ်တွေလွတ်လပ်စွာပြန်တန်းရမယ်နှစ်ဖြစ်ပါကြောင်းကိုဒီကနေ့
ကျွန်တော်တင်ပြပြောဆိုခြင်းနဲ့ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်ဗျလက်နေပေးစစ်ပေးကပ်ပေးနဲ့အေးဘေးမှာကြောက်ရွံ့နေတယ်ကျွန်တော်မိဘပြည်သူရဲဘော်ရဲဘက်တအူးချင်းစီတိုင်းဘေးနဲ့ကင်းရှင်းပါစေကြောင်းနဲ့ကျွန်တော်တို့အကောင့်တူတွေရဲဘော်ရဲဘက်အမြူတွေနဲ့အသုံးပြုနေပြီးတော့လိန်လယ်နေတဲ့သူတွေဘေးကလည်းကင်းလွတ်နိုင်ပါစေကြောင်းထပ်မံပြီးတော့ကျွန်တော်ဆုမွန်ကော